မိတ်ဆွေမင်္ဂလာပါဖော်ရောလေးကပါကျွန်တော်ဒီနေ့ကိုကြီးပြောရအောင်မရနောက်မှာတွေ့ရဖဒီတော့သွေးဆိုးနေလို့ပုံစံတော့ပြေးလိုက်အောင် ဖိုက်ကြားတယ်ကွာမြန်လောက်တယ်ဒီမှာတောက်ဖို့စောင့်နေတာ အေးပါလာပြီသွားမယ်လားโอเคဒီနေ့တော့ကိုကြီးပြောစိန်ခေါ်ပဲထိုင်းတိုင်းကြိုက်တော့အမီးရောင်အများကြီးပဲဒါပေမဲ့စိတ်တန်းရသွားလို့ပြန်စီကန်းချက်တွေ ဘလို့တော့ ရှင်းပြမယ်လေ ဟုတ် ထိုင်းရောမင်းမဲဆောက်တော့ငါပဲတော့နောက်ကလိုက်တော့ ဟုတ် နော် ဟုတ်ပြီ တိုင်းမတော့နိုင်ရှုံးတယ်အကြအမီးမစား ဟာဒိတ်ပဲမရှိဘူးလေဟာဒါဘာလို့မှားတာဟာ ဒါရဲ့ပြိုင်ပွဲတော့နော်နိုင်သားမယ် ဟောရပါတယ်နိုင်ပါတယ်ရတယ်လို့ โอเคရစား Round 1. မရဘူး ဟော sorry ခမေးပါလေ ဘယ်လိုမလုပ်อ่ะ ရောင်းသွားတာ ပတိလေးစိုးနေတော့တော့ပုံပြီလားအနာတော့ရတော့ဆိုရပြီ သုံးခွက်မြောက်ကြာသေးတယ် ရတယ် ပြီးတော့ ဟာလူလိုတောက်ပါဦးကွာ လူလိုပဲတောက်နေတာပတိအားခွက်ရှိပါပြီဒီကတော့မကောင်းဘူး ငါဝဲတိုင်ပါမလားအေးဆေးပါ မီးမစားအောင်တော့ဆိုတော့ အောင်တောင်းကြရင်ပြန်လာခဲ့မယ် โอเคရှောက်ပေးပြီ တော့ဒီခါတော့ရှုံးပြီ โอเคအဲ့တော့ဆွဲလိုက်မိုင်းဒရာပါတော့ဖားတော့ကြည့်ရနော်ပဒီဒီတော့စာနာโอเคရတော့ပရောင်းပြီးသွားခဏနားအောင်မယ် ပြန်လာခဲ့မယ်ဗျာနောက်တော့နိုင်စေရမယ် round 2ဒုတိယချက် round 2ဒီလိုလုပ်လိုက်ဗျာနော် ဟုတ်ကြည့် ခွက်နှစ်ခွက်ကိုဒိတ်အပြည့်ထည့်လိုက် watch လောက်ပြိုင်တောက်မယ်အရင်ကုန်တဲ့သူက နှစ်ခွက်တော့ ဟောနှစ်ခွက်လုံး โอเค နော် အနိုင်တဲ့ကောင်ကြိုက်တဲ့မိတာ အဲတော့ကြိုက်တဲ့မီစာ3မျိုးဟုတ်ပြီ โอเคအော်ထည့်လိုက် အရင်ထည့်ထားလိုက်တော့ 1 Round 2. ရပါဘူးကြီးနေအသက်ကြီးနေပါပြီ 2ငါရှုံးဝိုင်းကဲရဆွဲ ဆွဲပြီကွာ အားသွဲမှာ ဒီကောင်လက်ထမင်းနဲ့ အားတော့ကြိုက်တယ်အဲ့လိုလေးတိုက်တာကြိုက်ဒီလိုတကယ်တိတယ်အဲ့တော့ပြီလေ โอเคအဲ့တော့1-1ဖြစ်သွားပြီနော်ဟိုဖိုင်းတပွဲနိုင်တယ်ကျွန်တော်တပွဲနိုင်တယ် โอเคအဲ့ round 3နဲ့ပြတ်တွေ့ကျွန်တော်က round 2ချုံးရတယ်ထိုင်းနေဒီဘက်မထင်သားသေးတောင်းတယ်အဲ့ကျွန်တော်တက်ကွင်းနဲ့ခေါ်လိုက်ခုနထိုင်းတော့ ထိုင်းကြီးကြောက်သွားပြီ ထိုင်းတော့ နောက်လန်လို့တဲ့ရှေ့ပြန်ရောက်အောင် ဘီယာတော့ ဘီယာဘယ်လိုတော့မလဲတစ်ခွက်ကိုဘာလို့ ဘာပဲလာရတယ်နော် โอเคထည့်လိုက်တော့ဘီယာမရဘူးโอเคဝါဆိုတော့နိုင်ကျူးစားကျူးလည်းမွေးတယ် ဆွဲမယ် ကြိုက်လားကျူး ကြိုက်တယ် โอเค round 3 Round 3. မိတ်ဆွေရဘလော့ကပါအဲ့လိုစားဖို့ကောပိုးဝင်
ချက်ကရေမစေးထားဘူးထင်တယ် သူမသားလိုက်ပေါ့ဟိုကြည့်อ่ะ round นี้จนไหน နောက်တော့ပြန်လာခဲ့မယ် โอเคခုနကတော့နိုင်သွားပါတယ်သူတော့၄ဘွဲမြောက်ဘယ်လိုပြရည်လဲ ဘလုံးမပြန်ခုနအတိုင်းပြန်တောက်မယ် ဟာ မကျေနပ်ဘူး one slow လို့ โอเคခုနတိုင်းပဲ ခုနမင်းကမပြေပါဘူးခွက်ကအပြည့်ထက် โอเคခတ် Round 4. အာပြန်လာခဲ့မယ်လို့ ဒီကမ်ဘတ်ဒီကန်တကားကောင်းနေတယ် အာ မဲယူလား အဲ့အမိုင်း မဲအိုချင်းတီကိုကမ်ဘတ်ဒီလာနိုင်တယ် ကဲပြောတော့ကြက်ကြော့ ရောခဏလေးအာမလို့တော့ဗမာလိုပဲနေပါမယ် โอเคခတ်အခုတက်ကြသားပါနာမင်းအားကြည့်တယ် ဝိုး ဟုတ်လားကြည့်ရတယ် ကိုတော့တေးလေးဆက်လိုက်တော့မလား အာတီးရောမရ ကိုလုံးဝနဲ့ကိုပဲ အာကျေကိုစက်ကဲ round 5ထပ်တွေ့မယ် ပြန်လာခဲ့ တူတူ တည်ရတာ အေးတေးနဲ့ရက်ချင်ရရနော်အခွင့်ရှိသေးတယ် မရပါဘူးရောင်းနေတာကိုကြီးပြောငိုပြီးချော်လို့မရဘူးဟောပိုပြီးစော်အောင် အေးမဟုတ်မင်းအိမ်ခွင့်ကလာမှမင်းရှောရင်မင်းနဲ့တိုက်ခိုင်ပါ ရအောင်လေအဲ့လိုအရှုံးဘက်ကအဲ့ အာ တော့ဟဲ့တဗျူ ရတယ် ရောက်တဗျူတိုက်တဲ့အမိသားဒါပဲကောင်းတော့ အမီ over over โอเคရပြီ နော်အရင်ကောင်းနေအောင် ရ လား ပြီ ရပါမလား ရတယ်မကြောက်လို့မင်းအိမ်ခွင့်ဒီလိုက်လာတယ် โอเคကရှေ့ Round 5. ကောင်းတယ်ကွာ ဘယ်လိုရမောက်တော့လဲဒီလိုကောင်းဖဒီလေးဟာဟဲ့ဘူဖေးပင်ဆိုမင်းအတော့မရပါဘူးကွာဟဲ့ဒီလားငါအိမ်ကမင်းမရဘူးချိန်ကွာနိုင်ဟာတောက်ပြီနော်ဟဲ့ဟောကဲမောက်တာရတော့ကုန်တော့ပေါ်သွားပါဘူးဘူဖေးပင်ကမောက်သွားအဲ့ဒါမင်းတို့ပြောဘူဖေးပင်ကဂူဆွေးပင်ကလာခေါအောင်မှာမောက်နေ ရဖယ်သားမှာကွာတိုက် โอเคပါကိုကြီးပြောမှာငိုပြီးချော်သွားပြီဘူဖေးပင်ရအောင် ဟဲ့ဖိုင်းမင်းလည်းမပြီးသေးဘူးတော့ငါအိမ်ခွင့်မှာပြန်တွေ့မယ်ရ ဟဲ့ဘူဖေးပင်ကအားချောင်သွားပြီโอเคပါဒီကြောရောက်နေကိုကြီးပြောပါနောက်ဘလော့ပြန်တွေ့အားလုံးကျေးဇူးတင်တယ်တော်ခွေမော့ကရော်ဂီဟော့လိမ့်ပါ